阿龙没明了吧？路修啥？阿龙我那空设起那不巴嘞。第二段皮亚的给接触到起码嘛嘞，就那罗那个不到阿片阿龙我带动红阿贝路那不巴嘞。用松就那个不到的把用松拍下呀，也是问求独地亚啥上看见的些，看见生啊，头度个有哦也好十八民间的有大比度，耶路撒冷有大帮助拿汤家咯。他说偏没到目的个，托阿龙阿言之讲，没招家呢，谁没变呢？什么的顶头这么好，培养的看大，是伊，所以那个不到阿片，要是我偏心讲就被把谁了，从的那个不到也讲是你呢，什么的顶头这么好，培养的看大，是伊，是这个了我。ဒီကမိမောင်ထိုးပြီးတော့မှအလုံးကိုဝင်ငါသွားကျင်တာဖြစ်ပါတယ်။ဆိုတော့ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်ဒီနှုတ်ကပတ်တော်ကိုပဲလွန်ခဲ့တဲ့မေလတုန်းကဒီကျွန်တော်ရဲ့ church service ရဲ့ Zomi service မှာကျွန်တော် Zomi လို့တစ်ခေါက်ပြောပြီးသွားပြီဖြစ်ပါတယ်။ဒီနေ့တော့ပြန်ပါလို့ကျွန်တော်ပြောသွားမှာဖြစ်ပါတယ်။ဒါပေမဲ့တူချင်မှတူမယ်။ဒီနေ့တော့အရသာတစ်မျိုးလေးနဲ့ပေါ့လေ။ဘုရားသခင်အားလုံးကိုကောင်းချီးပေးမယ်လို့ကျွန်တော်ယုံကြည်ပါတယ်။ဆိုတော့ဒီနေ့မှာအယုံဆုံးကျွန်တော်ပြောချင်တာကစစ်မှုဟာတင်တို့တာမဟုတ်ဖျားသခင်တာဖြစ်တယ်လို့ပြောတဲ့အခါမှာလူတိုင်းယေရှုခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလာတဲ့အခါမှာကျွန်တော်လိုချင်သည်ဖြစ်စေမလိုချင်သည်ဖြစ်စေသိသည်ဖြစ်စေမသိသည်ဖြစ်စေကျွန်တော်တို့မှာယံသူရှိနေတာဖြစ်ပါတယ်အဲ့ဒီယံသူကကျွန်တော်တို့ရှင်ပေါလုကလည်းပြောတယ်လဲဆိုတော့အသွေးအသားနဲ့တိဆောက်ထားတဲ့ယံသူမဟုတ်ဘူးတဲ့နော်အသွေးသားနဲ့တိဆောက်တဲ့ယံသူမဟုတ်ဘဲနဲ့သူဟာကျွန်တော်တို့မြင်လို့မရတဲ့နယ်ပယ်ထဲကနေပဲကျွန်တော်တို့ကိုလာတိုက်ခိုက်ဖို့ရန်အတွက်အမြဲတမ်းအစဉ်သင့်ရှိနေတဲ့ယံသူဟိုကောင်ပဲဖြစ်ပါတယ်တခါတလေကျရင်ကျွန်တော်ယံသူရှိတယ်ငါတို့မှာယံသူရှိတယ်လို့ကျွန်တော်စဉ်းစားတဲ့အခါမှာအဓိကကျွန်တော်တို့ကကြိုးကင်နေတဲ့အဲ့ဒီဟိုကောင်ကိုမမြင်ဘဲနဲ့သူ့ရဲ့အသုံးပြုခြင်းခံလိုက်ရတဲ့နော်လူပုဂ္ဂိုလ်ကိုကျွန်တော်မြင်တယ်ဆိုရင်တော့ဒါတော်တော်လေးမာယွင်းတဲ့အရာဖြစ်သွားပါလိမ့်မယ်ဒါကြောင့်ယံသူတို့ပြောတဲ့အခါမှာခမည်းရဲ့မိသားစုပြောတာမဟုတ်ပါဘူးခမည်းရဲ့အတိုင်းဝိုင်းတငယ်ချင်းတွေကိုပြောတာမဟုတ်ပါဘူးယံသူလို့ပြောတဲ့အခါမှာသင်မြင်လို့ရတဲ့သင်ထိတွေ့ဆက်ဆံနေရတဲ့တငယ်ချင်းတွေကိုပြောတာလုံးဝမဟုတ်ပါဘူးကျွန်တော်တို့ယံသူဟာကျွန်တော်တို့ကိုမနာလိုတဲ့ he's a liar လိမ်လေလက်ဖျားတော်သူဖြစ်တယ်ဆိုတော့ကျွန်တော်တို့ဦးဆုံးအနေနဲ့သိဖို့ရန်အတွက်အားလုံးကိုပြောချင်ပါတယ်ဆိုဒီကျမ်းပိုက်မှာတော့ကျွန်တော်အဓိကဘယ်လိုတွေ့ရတယ်လဲဆိုပိုက်ငယ်1မှာကျွန်တော်စပြီးတော့ဖတ်ရအောင်ထိုနောက်မှာတဲ့မောဘအမျိုးသားနဲ့အာမုန်အမျိုးသားတို့သည်အေဒုံအမျိုးသားအချို့နဲ့တကွယောရှဖတ်ကိုစစ်တိုက်မည်ဟုခြိလာကြ၏အိုင်ကြီးတစ်ဖက်အေဒုံပြည်ဘက်မှညာစွာသောအလုံးရင်းချီတက်လာ၍အင်ဂေဒီအမည်ရှိသောဟာဇဇုန်ဒါမာမြို့မှာရှိကြပါသည်ဟုယောရှဖတ်အားကြားလျှောက်တယ်ယောရှဖတ်သည်ကြောက်၍ထာဝရဘုရားကိုရှာခြင်းကသဘောချလျက်အစာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံး၌ကြီးညာစေတော်မူ၏ဆိုဒီနေရာမှာပိုင်ငယ်3တိကျွန်တော်ဖတ်သွားတဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုတော့ယောရှဖတ်မင်းကြီးနဲ့အတူသူရဲ့ပြည်သူပြည်သားတွေကိုလာတိုက်ပွင့်အတွက်ဘယ်သူတွေလာတယ်လဲဆိုတော့မောဘအမျိုးသားတွေအမုန်အမျိုးသားနဲ့စီရတောင်သားလို့ခေါ်တဲ့စီရတောင်မှာရှိတဲ့မြို့သားတွေတောသားတွေတောင်သားတွေကသူတို့ကိုလာပြီးတော့မှတိုက်ပွင့်အတွက်တာဇန်တချို့ကပြင်ဆင်လာတာဖြစ်ပါတယ်ဆိုဒီမောဘအမျိုးသားတွေအာမုန်အမျိုးသားတွေစီရတောင်သားတွေဆိုတာဘယ်သူတွေလဲလို့ကျွန်တော်ကြည့်တဲ့အခါမှာအပိုက်ငယ်30နဲ့17မှာလည်းကျွန်တော်တွေ့ရတယ်အပိုက်ငယ်30နဲ့17မှာဆိုရင်ဘယ်လိုရေးထားသလဲဆိုတော့ယခုတွင်ဣသလအမျိုးသားတို့သည်အေဂုတ်တို့ပြည်မှထွက်လာသောအခါတိုက်ရသောအခွင့်ပေးတော်မမူလွဲရှောင်၍မဖြက်စီးပဲထားခဲ့သောအာမုန်အမျိုးသားမောဘအမျိုးသားစီရတောင်သားတို့သည်ကျွန်တော်တို့အားအပိုင်ပေးတော်မူသောအမွေခံရမြေတဲကကျွန်တော်တို့ကိုနင်ထုတ်ခြင်းကလာ၍အဘယ်သို့ဂျေဇုစัจ ကြပါသည်ကိုကြည့်ရှုတော်မူပါဖျားသခင်စီမှာဘယ်လိုပြောကြတယ်လဲဆိုတော့သူတို့ကကိုတော်ရဲ့တဲ့
go to Pigrega Chonorugo, Coron Tosang, Kere Chinoa, Moba Mutari, Amo Mutari, Sida Town Darisra, Lunesuva, the only Chimon Layen, Lule Libe, Dabime Kuro, Chonorugo, Quima Peak headed to jump. A good Chonoru, Turogo, my Piesi Bene, no, Turogo, machine Bene, the nine target Kama, a good cheese and my own, Turo, Chono, the nine Lutara Neo. Jesus Salajara, through such a Jesus Ponsa, such a Jesus said the Ponsa, Chiba owns from Piatakim, 19 at the bomb you, 3 hours. That's when the Amo Mutari, Moba Mutarisra, Bedurile, just simply on Chiakama. Kaba Ujan Kanji the Sene go, Sako. A pine at Tonza Chavani, Tonza Shitty on Nenele, Papiva me. Kaba Ujan Kanji, Sako. I can't get down the chowma. Toto Lota eat the meaning out of the Mimi about Archie, Venetri, Swene eat. The me a GD Tago Poye, more but me mele e. Toto the Yanita on Shido, more but Amyota to eat about Pittery. The meaning a delay Tago Poye, being a me me le eat. Toto the Yanita on Shido. Amo Amyotaro e aba, Pittery. That's why Amo Amyotane, Moba Amyotasra, Beturile, so in Chodiama, Triare. Lord Tayet, the meaning of God, no? Do a pego, subject tie, Bidoma, Mudware Kamba, no? A pay down Teja Matibu, Bablo Teja Matibu, Majansa de Lupio, to Nina Nile, paying a Tonsangama. To Rodi, a bago subject type dealing, and yet the wing a bane ailey, a jango le a jango lagown, ta jango lagown, a bamati, a pay mati on wing a pioma a pay net to by Gidwajare, Niasolo. A pay out of Mati Dwabu. The Diniama Totoli says so Yunshazia, Count Muya, the Kua, but the Pitaleso, a pego. Subject move on type Piroma, Mui Poilare, a chine Mui Poilare to ga Moba Amuda Chibi. The meaning a Mui Poilare to Riga, Amon Amudari, Chilapuente, a body, Chilla today. That's when Tro Tare, the Chow Yao Betro Tidekama, Google search Logide, more ups a day pay, Amons a day pay. Now Sira found that serious a day pay. Ballet, such a word study, the chat and Logi Kama, but we are the lesser more ups, more basoria, blue yet out the lesser, a day beggar, more bas, a day beggar, massive bone, bomblet, no, show twinny the mind bone net, 9 taro, no, 3 hours. Almost to no blue 3 other lesser, secret, no. Secrets that take the live in it, Yanturi. Think of mind bone lobe, Yantulu, Shitlo, secret, Matimata, no, Matimata, think Nama Vesinia, Yantuga, live was on a thing Nama, Shini Yanturile, Dariule, Amo, Mutalu, Holoya Japane. Now, I got direct meaning of Johnny Japane. Now, see that down Dalu Pionekama. A day Piabula address was seriously a day beggar. Hairy Tomoho, goat Tomoho, demon Tomoho, tempest locore. Hairy is a way to our pure up to pare, goats are psycho pure up to pare, say in it, Kainine, demons are along the time, Naso, Winyanzo, pure up to pare. That's when the louse of the Bopa were from your lemba, see that town Dalu, Kamajansa, pure in a yaga, Chonorogo, demon low, no? Nasolo, Tomoho, says Raga, count it, Yana, Kainang Daramobu, says the account, couches sinle to the bogo, bones on up to party. Cheruya Yantu, Niloya Yantua, Niloya Yantuas, Yantu, Simon on Hobene, Nilo Mayara Yantuga, Simando, Yantu Chipare. Any Yantua Cherogo, Lewis or La Tiny. Now, Bomb Lobe La Pau Quenire, no. Now, Cherogo,
高级生来的谁也熬，天嘛拉带的，但虽然这第二面也得苦，这特别要嘛标准呢，人都拉带的看嘛，但前年拉没带不耶，看样拉水土拉肉包没落不，人都拉带的10年变的变年来说，那龙当年变没就罢了看样，这那龙当嘛不要的看啊，这那龙过的那龙啊，但也前面就这样。上小班是都等着呢嘛，来，就是那个不到阿片，表他比他就罢了。把这样呢，那龙哈，业绩的那龙大哈，啊，对也前面去的。你这种嘛讲呢，谁说那个来呗？这种别人来个嘞，你那龙大真是呀，你拉不了嘛？哎，你哎呀，这个去搞是看个都，人多地尼亚嘛别拉不了，拉带个去的。人多等我啊，带个这个嘞，提了别拉牛么好呗呢？等我啊，对考嘞这个。谁天嘛，都冇对那龙南业变天嘛呗，高级生来多昂，但温度昂，马那只昂，no，但个个人都拉带比说呢，就第二嘛的，业变即係那龍打嘛呗，拉帶入咗吧咧。啲 COVID-19 做段啲嘛，ကျွန်တော်အခုဒီတခြားနိုင်ငံတော့မသိပေမဲ့ကျွန်တော်မြန်မာပြည်ရဲ့ထုတ်ပြန်တဲ့သတင်းတစ်ခုအရကျွန်တော်မန်လားမာလားတော့အတိအကျတော့မသိပေမဲ့အဲ့ဒီသတင်းကဘယ်လိုဖော်ပြတယ်လဲဆိုရင် COVID-19 အားဖြင့်နော်စိတ်သက်ကြသွားပြီးတော့မှမိမိကိုယ်ကိုတေချောင်းကြံတာအယောက်400နဲ့မှ80ကျော်သွားပြီဖြစ်တယ်။ဒါဆိုရင် COVID-19 သူတို့ positive ဖြစ်သွားတာတော့မဟုတ်ဘူး။ဒီယောဂတဲ့အခြေအနေတော့မဟုတ်သေးဘူး။ယောဂရသွားလို့အခြေအနေကြောင့်ကျွန်တော်တည်သွားတာဆိုထားလိုက်အောင်တော့အခုဟာယောဂတော့ရတာတော့မဟုတ်သေးဘူး။မရသေးဘဲနဲ့စိတ်ဖိစီးမှုလာပြီးတော့မှအထဲမှာမခံမရက်နိုင်အောင်ဖြစ်လာတယ်။သူနှလုံးသားထဲမှာဘာတွေဖြစ်လာတယ်လဲဆိုစိတ်သက်ကြခြင်းနဲ့ depression တွေရလာတယ်။ကိုတေချောင်းကြံတဲ့သူတွေအများစုဟာ depression ကြောင့်ပဲဖြစ်ပါတယ်။စိတ်ဖိစီးမှုကြောင့်ပဲဖြစ်ပါတယ်။မြန်မာပြည်မှာဒီ COVID-19 တောတွင်းထဲမှာပြင်480ကျော်သောသူတွေဟာကိုတေချောင်းကြံကြတဲ့အရာကတကယ်ဆိုရင်ရန်သူရဲ့ခြေကုပ်စခန်းဖြစ်တဲ့နှလုံးသားမြေပြင်မှာနေရာယူခြင်းခံရခြင်းကြောင့်ပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ယုံကြည်တော်သူတွေကျွန်တော်ဒီနေရာမှာတစ်ဖက်ပြန်လဲပြီးတော့မှတတိပေးလိုတာကဘာလဲဆိုရင်ကျွန်တော်နှလုံးသားမြေပြင်မှာရန်သူရဲ့ခြေကုပ်စခန်းမပြောနဲ့ရန်သူလာတိုက်ပွင့်အတွက်လုံးဝနေရာမပေးမိပွင့်အတွက်ဘုရားသခင်ခိုင်ခံခြင်းပေးပါစေ။အာမောအမျိုးသားတွေမောဘအမျိုးသားတွေစီရတောင်သားတွေကတခါတည်းကိုစစ်ချီလာတဲ့ခါမှာညင်လို့ရအောင်လာတာမဟုတ်ဘူးမမြင်ရအောင်အာမောကတစ်ဖက်ကနေလာတယ်အာမောမျိုးသားတွေမောဘမျိုးသားတွေတစ်ဖက်ကနေလာတယ်စီရတောင်သားတွေကတစ်ဖက်ကနေလာတယ်ဒါပေမဲ့ဒီနေရာမှာအယံကိုဂျေဇုတော်ချီးမွမ်းတာတခုကဘာလဲဆိုတော့ယောရှဖတ်မင်းကြီးသည်ဖျားသခင်နဲ့အဆက်အသွယ်ရပြီးဖျားသခင်ကိုချီးမွမ်းကိုးကွယ်တတ်တဲ့နှလုံးသားနဲ့ပြည့်ဝသောခေါင်းဆောင်ကောင်းဖြစ်သောကြောင့်ဂျေဇုတော်ချီးမွမ်းတာဖြစ်ပါတယ်သူပါစလုပ်တယ်လဲဆိုတော့အခန်းငယ်3မှာကျွန်တော်ကြည့်တဲ့အခါမှာယောရှဖတ်သည်ကြောက်၍ထာဝရဘုရားကိုရှာခြင်းကသဘောချလျက်အစာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံး၌ကြော်ညာစေတော်မူ၏အတိတ်ပဲက तू မကြောက်တာတော့မဟုတ်ဘူးရဲ့ကြောက်တယ်ရန်သူလာပြီဆိုတာနဲ့ကျွန်တော်မကြောက်တဲ့သူတော့မရှိပါဘူးရန်သူကိုကြောက်တော့ကြောက်တယ်ဒါလူသားဖြစ်တဲ့အလျောက်ကျွန်တော်တို့မကြောက်လို့တော့မရဘူးတခါတလေကျရင်ကြောက်စိတ်ဆိုတာရှိတော့ရှိတတ်တယ်နော်ယောရှဖတ်လည်းမကြောက်ဘူးမဟုတ်ဒီမှာရေးထားတယ်ယောရှဖတ်သည်ကြောက်၍တဲ့ထာဝရဘုရားကိုရှာခြင်းကသဘောချလျက်အစာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံး၌ကျင်းညာစေတော်မူ၏ယူဒလူတို့သည်ထာဝရဘုရားကိုဆုတောင်းမြည်ဟုဆု၍ထာဝရဘုရားကိုရှာအံ့သောကယူဒမြို့ရှိသမျှမှထွက်လာကြ၏တဲ့ယောရှဖတ်ကသူတယောက်တည်းတကိုယ်တည်းဘုရားမျက်နှာရှာပြီးတော့မှဒီရန်သူအလုံးအရင်ချီတက်လာတဲ့အရာကို तू ကကိုရောစတောင်းပန်တဲ့ကမှာတယောက်တည်းတိုးဝင်တာမျိုးမဟုတ်ဘူးရဲ့ဘလောက်တောင်ကောင်းမြတ်တဲ့နော်စိတ်ထားနဲ့ပြည့်ဝသောခေါင်းဆောင်တော်သူဖြစ်တယ်လဲဆိုရင် तू တယောက်တည်းလုံနေတာမဟုတ်ဘူးဒါအားလုံး unity လုံးမရမယ့်ကိစ္စဆိုတဲ့အရာကို तू သဘောပေါက်နားလည်တဲ့ကြောင့်တပြည်လုံးကို तू ကျင်ညာစေကြောညာစေတယ်ကဲငါတို့ယူဒလူတွေယူဒပြည်သူပြည်သားပေါင်းတို့အားလုံးဘုရားမျက်နှာရှာမဲ့အချိန်ဖြစ်ပါတယ်ဆိုပြီးတော့မှအားလုံးကိုကြော်ညာတဲ့အခါမှာထာဝရဘုရားကိုရှာအံ့သောငါယူဒမြို့ရှိသမျှမှာတဲ့
ယူဒမြို့တစ်မြို့ထဲမဟုတ်ဘူးနော်ယူဒမြို့ရှိသမျှထဲကသူတို့အားလုံးထွက်လာကြပြီးတော့မှအမျိုးတွေတစ်မျိုးပြီးတော့ထွက်လာကြပြီးတော့မှဒီလိုကွင်းပြင်ကြီးတစ်ခုမှာသူတို့အားလုံးစုယုံကြပြီးမလုပ်တယ်လဲဆိုရင်ဖျားမျက်နှာရှာလာတယ်တစ်ဖက်ကနေတိုင်းစဉ်းစားကြည့်နော်စစ်ချီဖို့ရန်သူတွေရောက်လာပြီတကယ်ဆိုရင်သူတို့ရန်သူလာပြီဆိုတော့အားလုံးနော်ဒူးလေးတွေပြင်ပြီးတော့မှတခါလက်နဲ့တွေနဲ့တခါပြင်တကယ်တော့ဖြစ်နိုင်ဖို့ဖြစ်ဖို့ရန်အတွက်ဒီလိုအစင်သက်နေတာဖြစ်ဖို့ရန်အတွက်တကယ်ဆိုရင်အကောင်းဆုံးသောအချိန်ဖြစ်တော်လဲပဲဖျားနာမဖျားမျက်နှာကိုရှာဖို့ရန်အတွက်အားလုံးကိုဆူတောင်းတဲ့အချိန်ဖြစ်တယ်ဆိုပြီးတော့မှယောရှဖတ်ကသတ်မှတ်လိုက်တယ်နောက်ပိုက်ငယ်ငါမှာယောရှဖတ်သည်တဲ့ဗိမာန်တော်တတိုင်းတရှိယူဒပြည်သူယေရုရှလင်မြို့သားစီဝေးရာပရိသတ်အလယ်၌ရပ်၍ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားကိုတော်သည်ကောင်းကင်ဘုံ၏အရှင်ဘုရားသခင်ဖြစ်တော်မူသည်မဟုတ်လောနော်ဘုရားသခင်ဖြစ်ခြင်းကိုသူအရင်ဆုံးစပြီးတော့မှဘုရားကိုဖော်ပြတယ်တပါးမျိုးသားနေရာတိုင်းနိုင်ငံရှိသမျှတို့ကိုအစိုးရတော်မူသည်မဟုတ်လောအဘယ်သူမျှမစည်းတားနိုင်အောင်ခွန်အားတကိုးကြီးတော်မူသည်မဟုတ်လောဤပြည်၌နေဖူးသောသူတို့သည်ကိုတော်ဤလူဤတိလအမျိုးတို့ရှေ့မှနင်ထုတ်၍ကိုတော်အဆွေအာဗြဟံဤသားမြေတို့အားဤပြည်ကိုအစဉ်ပေးတော်မူသောကျွန်ုပ်တို့ဤဘုရားသခင်ဖြစ်တော်မူသည်မဟုတ်လောသူတို့သည်နေရာကြောက်နာမတော်အဖို့တန်ရှင်းရဌာနကိုတိဆောက်ကြသောအခါကျွန်ုပ်တို့ပေါ်မှာဓာဘေးဒဏ်ခတ်ခြင်းဘေးကာလနာဘေးမုတ်တိတ်ခြင်းဘေးဘေးတစုံတစ်ခုရောက်၍နာမတော်ဖြင့်သမုတ်သောဤအိမ်တော်အထံတော်သို့ကျွန်ုပ်တို့ကိုချင်းကပ်၍ဆင်းရဲဒုက္ခကြောင့်အော်ဟစ်ကြသောအခါနားထောင်၍ကဲမတနာတော်မူပါဟုလျှောက်ထားကြပါပြီအတိတ်ပဲသူကပြည်သူပြည်သားအားလုံးကိုစုယုံစေပြီးတော့မှတခါတည်းကိုအဲ့ဒီအလယ်မှာပြိတ္တရဲ့အစည်းအဝေးရဲ့အလယ်မှာသူသွားတယ်တော့သူမတ်တက်ရက်တယ်စစကားပြောတယ်သူစကားပြောတာပြည်သူပြည်သားတွေအားလုံးနားထောင်ပါဆိုပြည်သူပြည်သားတွေအရင်ဆုံးစကားမပြောဘူးသူဘသူအရင်ဆုံးစကားပြောတယ်ဆိုတာအားလုံးရဲ့ရှေ့မှာဖယားကိုစပြီးစကားပြောတယ်ကိုတော်အနန္တတကုရှင်ဘုရားသခင်ကိုတော်ဟာဘလောက်တိကြီးမြတ်တယ်ဘလောက်တိတကိုးကြီးတယ်ဆိုတာကိုဘုရားသခင်ရဲ့ဖြစ်ခြင်းဂုဏ်အင်္ဂါတော်ကိုအရင်အဆုံးမွတ်ဆိုခဲ့တယ်။နောက်ဒီပြည်ကားတဲ့ကိုတော်အဆွေအာဗြဟံရဲ့သားမြေးတို့အားဆိုတဲ့ဘောမှာကျွန်တော်တို့ကိုပြောနေတာသူကကျွန်တော်တို့ဆိုတဲ့ကမှာယေဟောရှဖတ်ကကိုမီးမောင်းတိုးနေတာသူတို့လူမျိုးတွေကိုပြောနေတာကိုတော်ရဲ့တငယ်ချင်းအဆွေဆိုတာတငယ်ချင်းပဲကိုတော်တငယ်ချင်းဖြစ်တဲ့အာဗြဟံအားဖြင့်ပရိညင်ပြုတ်ပြီးတော့မှကိုတော်ပေးထားတဲ့ဂတိတော်အတိုင်းသူရဲ့သားမြေးစင်ဆက်ကနော်ကောင်းကြီးခံရတော်သူဖြစ်တယ်ဆိုရနောကပတ်တော်သူမို့အဲ့ဒီဂတိတော်သူဆွဲကင်ပြီးတော့မှကျွန်တော်တို့ကအာဗြဟံရဲ့နော်သားမြေးစင်ဆက် generation တွေဖြစ်တယ်ဆိုတော့သူကဘုရားသခင်စီမှာပြောနေတာဖြစ်တယ်ဒါကတမန်တရားဖြစ်ပါတယ်တမန်တရားဖြစ်ပါတယ်အာဗြဟံအားဖြင့်ကျွန်တော်ခံရတဲ့ဒီဂတိတော်ထားရပြေကိုအခုလူဖို့လာနေကြပြီဒီကောင်းတွေကိုတော့တခုခုတော့စီရင်ပါဆိုဘုရားသခင်ရဲ့နာမတော်ကိုသမုတ်ပြီးတော့မှသူကအဲ့ဒီတန်ရှင်းရဌာနတော်ထဲမှာသို့မဟုတ်အားလုံးရဲ့ပရိသတ်စည်းဝေးအလယ်ကနေဘုရားသခင်ကိုစတင်ပြီးမွတ်ဆိုခဲ့တယ်။နောက်ဒီလူတွေဆိုတာလည်းပဲဒီမောဘအမျိုးသားတွေအမျိုးသားတွေစီရတောင်သားတွေဆိုတာလည်းပဲကိုတော့ကျွန်တော်တို့အေဂုတ်တို့ပြည်အီဂျစ်ကနေပြီးတော့မှကိုတော့ထုတ်ဆောင်ခဲ့တဲ့ကျွန်တော်ကဆွဲပြီးတော့မှဖြစ်စီးလိုက်မယ်ဆိုရင်လွယ်လွယ်လေးဒီလူတွေကနည်းနည်းလေးပဲလူနည်းစုပဲဒါပေမဲ့ကိုတော့ကျွန်တော်ကိုအခွင့်မပေးခဲ့ဘူးနော်ဒီနေရာမှာတခုလေးကျွန်တော်အားလုံးကိုခွန်အားပေးခြင်းတဲ့အရာတခုရှိပါတယ်။ဘာလဲဆိုတော့တခါတလေကြိုက်ရင်ကျွန်တော်စဉ်းစားကြည့်တယ်သူလည်းအခုပြောနေတာကယောရှဖတ်ကဘုရားကိုပြောတာကကိုတော့ဒီအရာတွေကလွယ်လွယ်လေးပဲအရင်တော့ကကိုတော့အခွင့်မပြုခဲ့လို့ဒါကျွန်တော်မရှင်းခဲ့တာအခုကကျွန်တော်တို့ကိုဒီမှာကြည့်အောင်ဂျေဇုဆက်တဲ့ပုံစံဒီပုံစံဖြစ်နေတယ်တခါလေကျကျွန်တော်တက်တာမှာလည်းအဲ့လိုမျိုးတွေရှိတတ်တယ်ဟွာပေါ့ရိုင်းနေဆိုရင်လည်းခွန်းလို့ပါမြန်မာစကားပုံမှာရှိရလေမြန်မာစကားပုံရေတော့မဟုတ်ပါဘူးဒီတိုင်းပြောကြတာပါပဲကိုမွေးတဲ့မြောက်ကကိုကိုပြန်ခြောက်တယ်ဆိုတာမျိုးပေါ့တ
ခါလေကျရင်ကျွန်တော်တို့ပဲတော်တော်လေးစေတနာနဲ့နော်ပြုစုထားတဲ့သူတုံးဖို့ကျွန်တော်တို့ကပဲအများကြီးအချိန်တွေပေးပြီးတော့မှတုံတင်တဲ့ပုံကိုယ်တွေကတခါလေကျရင်ကိုယ့်ကိုပြန်ပြီးတော့မှကလန်ကစားပြန်လုပ်တဲ့သဘောမျိုးနဲ့အတူတူပဲဒီမှာလဲမောဘမျိုးသားတွေအာမုံမျိုးသားတွေဆိုတော့တကယ်တော့တနာလို့လွတ်ထားပေးတာဒီကောင်းတွေကိုဘာမှမဟုတ်ဘူးဒီလူတွေကတကယ်လူနည်းစုပဲရှင်းရကြစတန်းဆိုရင်တော့ရှင်းလို့ရရတာနဲ့ဖယားသခင်ကအခွင့်မပေးလို့တာသူတို့မရှင်းခဲ့ကြတာဒါပေမဲ့အခုချိန်မှာတော့ကိုမွေးတဲ့မြောက်ကပြန်ချောက်နေပါပြီပြန်ချောက်နေတာအဲ့တော့သူတို့ကလည်းစိုးရင်တလားကြောက်တလားဆိုတော့လေကြောက်တာတော့ကြောက်တယ်ဘာကြောင့်လဲဆိုတော့တမျိုးဘက်ကလာတိုက်တာမဟုတ်အခုကအာမုံအမျိုးမောဘမျိုးစီရတောင်သားဆို၃မျိုးကလာတိုက်တာဝင်းရံနေတာမင်းတို့မလုံးနဲ့ပြည်သူဝိုင်းနေရဲထားပြီဆိုသလိုမျိုးပဲနော်ပြည်သူရဲတွေကဝိုင်းထားပြီဆိုသလိုမျိုးပဲအားလုံးကကိုယ့်ဟာနဲ့ကိုလျှို့ဝှက်ဆွာလာပြီးတော့မှတိုက်ပွင့်အတွက်လာကြတာ၃မျိုးကနော်လာကြပြီအဲ့ဒီချိန်မှာကျွန်တော်အရန်ဘုရားကြီးဆိုတော့ချီးမွမ်းတာကအခန်းငယ်စနစ်လောက်လဲရောက်လာကောဘာစဖြစ်လာတယ်လဲဆိုတော့အိုးကျွန်တော်တို့ဘုရားသခင်သူတို့ကိုမစင်ရင်ပဲနေတော်မူမီလောကျွန်တော်တို့ကိုတိုက်အံ့သောငါလာသောဤအလုံးချင်းကြီးကိုကျွန်တော်တို့စီးတားခြင်းကမတတ်နိုင်ပါအဘယ်သို့ပြုရမည်ကိုမသိပါကိုရောကိုသာမျောကြည့်လက်နေကြပါသည်ဟုဆုတောင်း၍အခန်းငယ်73ယူဒာလူအပေါင်းတို့သည်တာမယာသူငယ်နှင့်တကွထာဝရဘုရားရှိတော်၌ရပ်နေကြ၏အားလုံးကိုမိသားစုနဲ့ကိုနေပြီးတော့မှဘုရားမျက်နှာကိုရှာပြီးတော့မှကိုရောတဲ့ယောရှဖတ်ကအားလုံးရဲ့ကိုစားဘုရားကိုစကားပြောတယ်ကိုရောရေကျွန်တော်တို့မတတ်နိုင်ဘူးဒီလူတွေကိုကျွန်တော်တို့ရှင်းပြည့်စဲဖို့ဆိုတာမဖြစ်နိုင်ဘူးကျွန်တော်အင်အားနဲ့ဒီ၃ဖွဲ့ရဲ့အင်အားနဲ့ကမမျှတော့ဘူးကျွန်တော်ဘယ်လိုလုပ်ရမလဲဆိုကျွန်တော်မတတ်နိုင်တော့ဘူးကိုရောတကယ်ပါဘယ်လိုလုပ်ရမလဲကျွန်တော်မသိတော့ဘူးဆိုတော့ဖြစ်လာတဲ့ခါမှာကျွန်တော်တို့သိရမှာကသူတို့လည်းမကြောက်တာမဟုတ်ဘူးနော်ကြောက်တယ်နော်ကိုရောဒီအလုံးရင်းကြီးကြောင့်ကျွန်တော်ဘယ်လိုလုပ်ရမှာလဲကိုရောစစ်တိုက်ပါကိုရောတခုခုလုပ်ပါဆိုဘုရားသခင်ကိုပြောနေတာအခန်းငယ်14မှာထိုအခါတဲ့ပရိသတ်အလယ်၌ရှိသောလေဝိအမျိုးအမှလာပြီနော်လေဝိအမျိုးဆိုတာကဘုရားသခင်ခွဲခန့်ထားတဲ့ဘုရားရဲ့အမှုတော်ဆောင်အမျိုးဖြစ်တယ်ထိုအခါပရိသတ်အလယ်၌ရှိသောလေဝိအမျိုးအာသတ်အနွယ်မတနိယေယလဘေနာယဇာခရီတို့မှဆင်းသက်သောယဟာဇေလအပေါ်သို့ယဟာဇေလဆိုတဲ့တယောက်ကသူ့ရဲ့အမျိုးနွယ်တွေကကြီးလိုက်တဲ့ခါမှာအေးဒီလအမျိုးနွယ်ထဲမှာမှသူတို့ကယူဒအမျိုးနွယ်ထဲမှာမှကြည့်မယ်ဆိုရင်ဖျားရွေးကောက်ထားတဲ့ဖျားအမှုတော်ဆောင်ဖြစ်ပါတယ်အမှုတော်ဆောင်တယောက်ကဘာဖြစ်လာတယ်လဲဆိုတော့အဲ့ယဟာဇေလဆိုတဲ့အပေါ်မှာတဲ့ထာဝရဘုရားဤဝိညာဉ်တော်သည်တက်ရောက်၍ဟာလေလုယာဝိညာဉ်တော်တက်ရောက်လာတယ်သူ့ပေါ်မှာထိုသူကတဲ့ယောရှဖတ်မင်းကြီးနဲ့ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြလော့ထာဝရဘုရားမိန့်တော်မူသည်ကားထိုအလုံးအရင်ကြီးကြောင့်မကြောက်ကြနဲ့စိတ်မပြတ်ကြနဲ့စစ်မှုသည်တင်တို့တာမဟုတ်ဘုရားသခင်တာဖြစ်၏ဒီနေရာမှာကျွန်တော်ဘုရားသခင်ရဲ့ကြီးစွာချီးမွမ်းတာကတခါတလေကျကျွန်တော်ကိုစစ်တိုက်တဲ့အရာသို့မဟုတ်ကျွန်တော်ယန်သူကကျွန်တော်ကိုဝါမျိုးလူဆဲသို့ကျွန်တော်ရဲ့စိတ်ထဲမှာနှလုံးသားထဲမှာမြေပြဲနှလုံးသားဆိုတော့နှလုံးသားထဲမှာလာတိုက်ခိုက်တဲ့အခါမှာကျွန်တော်အားမလို့အားမရကိုလည်းအားမလို့အားမရဖြစ်ပြီးတော့မှနော်တခါလေစိတ်ဓာတ်တွေကြာပြီးတော့ကိုရောရေဘယ်လိုဖြစ်ရတာလဲကိုရောရေဘယ်လိုဖြစ်ရတာလဲကျွန်တော်ကြမှာငါကြမှာအသေးကွဲဆိုသလိုပေါ့ကိုရောကျမကျွန်တော်ကြမှာဘယ်လိုဖြစ်ရတာလဲဆိုဖယားကိုမေကွန်းပေါင်းများစွာပေးတဲ့ချိန်ရှိပါတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာဘုရားသခင်ကဘယ်လိုလဲဆိုတော့သူ့မျက်နှာကိုရှာရင်းနဲ့သူနဲ့ရင်းနေတဲ့မိတ္တာရကိုဖွင့်နေတဲ့ချိန်မှာပင်လင်နံပါတ်1သိရမှာကအဲ့ဒီလို intimate fellowship လုပ်နေတဲ့ချိန်မှာပင်လင်ဘုရားသခင်ရဲ့ဝိညာဉ်တော်ကကျွန်တော်ပေါ်မှာတက်ရောက်လာတာဖြစ်တယ်တစ်ဖက်ကနေဝိညာဉ်တော်စတင်ပြီးအလုပ်လုပ်တာဖြစ်ပါတယ်အဲ့တော့ဝိညာဉ်တော်သင်ကိုဖွင့်ပြတဲ့တမန်တရားတွေရဖို့ revelation တွေရဖို့ဆိုတာကဖျားနဲ့အချိန်မယူဘဲနဲ့
လက်ဖေးဆိုင်မှာလက်ဖေးတောက်ရင်းနဲ့ပဲတော့ဘုရားဖွင့်ပြမှာတော့မဟုတ်ဘူးဒါပေမဲ့တခုတော့ရှိရပေါ့လက်ဖေးတောက်ရင်းနဲ့ဘုရားသခင်ရဲ့အကြောင်းသို့မဟုတ်ဘုရားသခင်မြတ်တာအကြောင်းကိုစဉ်းစားဆင်ခြင်တော့ဒါတော့တစ်မျိုးပေါ့ကိုရီးယားကားကြည့်နေတော့ဘုရားသခင်ဘာမှဖွင့်ပြမှာတော့မဟုတ်ဘူးဒါပေမဲ့တစ်မျိုးပေါ့ကိုရီးယားကားဟာတကယ်ဘုရားနဲ့ပတ်သက်တဲ့ကားသို့မဟုတ်ရင်တော့မှအဲ့ဒီကားကြည့်နေနေပဲသင်ဟာဘုရားရဲ့နှုတ်ကပတ်တော်ဆင်ခြင်နေဆိုတော့လေဘုရားဖွင့်ပြမှာပေါ့တခုခုဒီညမှာသိရမှာကအရေးကြီးတာဘုရားဖွင့်ပြချက်ဝိညာဉ်တော်ရဲ့ဖွင့်ပြချက်ရဖို့ရန်အတွက်ဘာလို့အပ်တယ်လဲဆိုတော့ဘုရားနဲ့အချိန်မယူဘဲနဲ့တော့မဖြစ်နိုင်ဘူးဘုရားနဲ့အချိန်ယူခြင်းဆိုတဲ့အခါမှာကျမ်းစာဖတ်တာလည်းဖြစ်ကောင်းဖြစ်နိုင်မယ်သို့မဟုတ်သင်ကျမ်းစာချက်ချင်းမဖတ်နိုင်တော့မှဆုတောင်းတာဖြစ်ကောင်းဖြစ်လိမ့်မယ်သို့မဟုတ်သင်ဆုမတောင်းနိုင်ဘူးကျမ်းစာမဖတ်နိုင်ဘူးဆိုတော့လောလောဆယ်အချိန်ကြီးရနော်ကျမ်းစာဖတ်ဖို့နော်ဆုတောင်းဖို့အချိန်မပေးနိုင်သေးတော့မှသင်အတွေးခေါ်တစ်ချက်ပဲလားဘုရားနဲ့ပတ်သက်တဲ့ဘုရားသခင်ရဲ့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အရာသို့မဟုတ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ထဲမှာပြောတဲ့အရာကိုသင်စင်ကြင်နေရင်နဲ့ meditation လုပ်နေရင်နဲ့ဘုရားသခင်ကိုသင်စတင်ပြီးတော့မှဘုရားအကြောင်းကိုစဉ်းစားလာတဲ့အခါမှာဘုရားသခင် revelation စရလာမှာဖြစ်တယ်ဒီနေရာမှာလည်းထိုနည်းတူစွာပါပဲအားလုံးကဘုရားမျက်နှာရှာနေတဲ့ချိန်မှာပြင်ဘုရားသခင်ရဲ့ရွေးကောက်ထားတဲ့အမှုတော်ဆောင်မျိုးနွယ်တဲကအမျိုးနွယ်ထဲကတယောက်ကိုဘုရားသခင်ကဖွင့်ပြပေးတယ်ယဟာဇေလဆိုတဲ့ပုဂ္ဂိုလ်ကိုဖွင့်ပြတယ်ဝိညာဉ်တော်သူ့ပေါ်ရောက်လာပြီးဘယ်လိုဖွင့်ပြလာတယ်လဲဆိုချက်ချင်းပဲသူနော်အစတော့ဘုရားကိုပဲပြောနေကြဘုရားသခင်ကိုပဲပြောနေတာအားလုံးကဘုရားသခင်မျက်နှာရှာပြီးတော့မှနော်ယောရှဖတ်လည်းဘုရားကိုပဲပြောတယ်ဒါပေမဲ့အခုကသူတို့ဘက်ကဘုရားကိုပြောတဲ့အရာတွေအားလုံးရပ်တန့်သွားပြီဘာဖြစ်လာတယ်ဆိုဘုရားသခင်သူတို့ဘာပြောလဲဆိုတာကိုစာနာထောင်ရပြီသူတို့ဒါကဘုရားစကားဖြစ်ပါတယ်နှုတ်ကပတ်တော်ဖြစ်တယ်ဒါသူတို့ဘက်ကဘုရားကိုပြောတဲ့အရာရပ်တန့်သွားပြီးဘုရားပြောတဲ့အရာကိုဝိညာဉ်တော်ရဲ့ဖော်ပြချက်အပြင်ရလာတဲ့ revelation သို့မဟုတ်ဒီအရာကိုဗျာဒိတ်တော်ကိုဘုရားဖွင့်ပြခြင်းခံရတဲ့အဲ့ယဟဇေလကပြီးတော့မှချက်ချင်းသူတို့ကိုပေါ်ပြလာတယ်ဟေးစပြီသူပြောတယ်အိုးယေဟောရှုဗမင်းကြီးနဲ့နော်မင်းကြီးကိုစပြောတာမင်းကြီးနဲ့ယူဒပြည်သူယေရုရှလင်မြို့သားပေါင်းတို့နားထောင်ကြလော့ချက်ချင်းနားထောင်ခိုင်းတယ်အားလုံး keep silence အားလုံးနားထောင်ကြပြီထာဝရဘုရားမိန့်တော်မူသည်ကထိုအလုံးအရင်ကြီးကြောင့်မကြောက်ကြနဲ့ကြောက်မှန်းသိလို့မကြောက်နဲ့လို့ပြောတာစိတ်မပြတ်ကြနဲ့စိတ်ပြတ်မှန်းသိလို့စိတ်မပြတ်နဲ့လို့ပြောတာဘုရားစစ်မှုသည်တင်တို့တာမဟုတ်ဖယားသခင်တာဖြစ်၏အခန်းငယ်16မှာနက်ပြန်နေသူတို့ရှိရာသို့ခြီသွားကြလော့မနက်ပြန်မှာသူတို့ရှိတဲ့နေရာကိုသွားကြပါတဲ့သွားဖို့ဘုရားခိုင်းရင်နော်နံပါတ်1သူတို့သည်ဇီဇာမြို့သို့တိုက်ရလမ်းပြစ်လာကြစဉ်နော်ရေရွေလာတောစနာကြိုက်ဝမှာတင်တို့တွေ့ကြလိမ့်မယ်အတိတ်ပြတင်တို့သွားနေတဲ့အချိန်မှာအဲ့ကြိုက်ဝမှာသူတို့နဲ့တင်တို့တွေ့ရမယ်တဲ့ဘလိုင်းသွားခိုင်းတယ်တိုက်ခိုင်းတာမဟုတ်ဘူးကြည့်ဘလောက်တော့မတိုက်ခိုင်းဘူးလဲဆိုတော့ကျွန်တော်ကြည့်ဒီနေရာမှာအရန်ကိုကျေးဇူးတော်ချီးမွမ်းတယ်နော်ကျွန်တော်စစ်တိုက်တယ်ဆိုတာဘာကိုပြောနေရလဲဆိုဒီနေရာမှာပို့ပြီးတော့နားလဲလာလိမ့်မယ်ထာဝရဘုရားသည်တဲ့ကဲတင်တော်မူခြင်းကျေးဇူးကိုကြည့်ရှုကြလော့မကြောက်ကြနဲ့စိတ်မပြတ်ကြနဲ့မနှက်ဖြန်နိချီသွားကြလော့ထာဝရဘုရားသည်တင်တို့နဲ့အတူရှိတော်မူလိမ့်မည်ဟုမြတ်ဆိုတယ်တဲ့မင်းတို့နဲ့ဘုရားသခင်တူရှိတယ်ဒါကြောင့်မင်းတို့ဟာဒီနေရာနဲ့နှက်ပြန်နေမှာစပြီးတော့ခြီသွားကြပါအဲ့ဒီဂျိုင်းဝါမှာသူတို့နဲ့စုံလိမ့်မယ်ဒါပဲပြောတယ်မင်းတို့အဲ့ဒီမှာဓာတ်တွေဒုတ်တွေဆွဲပြီးတော့တိုက်ကြတော့လုံးဝမပြောဘူးဘာပဲပြောတယ်လဲဆိုတော့မင်းတို့သွားလို့ပဲပြောတယ်သွားခိုင်းတယ်အဲ့ဒီလိုနဲ့တွေးမယ်လို့ပဲပြောတယ်နောက်မှာဆက်ပြီးတော့ခွန်အားပေးရဆိုဖယားသခင်မင်းတို့နဲ့တူရှိမယ်ဖယားသခင်ရဲ့အတူရှိခြင်းဆိုတာကဖယားရဲ့မျက်မှောက်တော်ပဲမဟုတ်ပေဘူးလားအခန်းငယ်18ယောရှဖတ်သည်မြေပေါ်မှာဦးချ၍တဲ့နော်ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့သည်ထာဝရဘုရားရှိတော်၌ပြည့်ဝလျက်ထာဝရဘုရားကိုကိုးကွယ်ကြ၏ဘုရားမျက်နှာရှာတယ်အစာရှောင်ကြတယ်သူတို့ဘုရားမျက်နှာရှာကြတယ်ဒီတခါဘုရားသခင်ရဲ့အတန်တော်ကြားပြီးတော့ revelation လို့ခေါ်တဲ့ဗျာဒိတ်တော်ဘုရားရဲ့ဖွင့်ပြချက်လည်းရသွားရောစတင်ပြီးသူတို့ကိုးကွယ်နေပြီ
အားလုံးပြည့်ဝပြီးကိုးကွယ်ကြတယ်ဘုရားသခင်ကိုလေဝိအမျိုးကောဟအနွယ်သားကောရအနွယ်သားတို့သည်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုကျဲသောအတန်နဲ့ချီးမွမ်းခြင်းကရပ်နေကြ၏အားလုံးကပြည့်ဝကိုးကွယ်ပြီးတော့မှဘုရားသခင်ရွေးကောက်ထားတဲ့အမျိုးအနွယ်စုတစုကမတ်တရပြီးဘုရားအတန်ကျဲသောအတန်နဲ့လို့ပြောတယ်နော်အင်းညောင်ကလေးပဲမဟုတ်ဘူးအင်းညောင်ကလေးပဲမဟုတ်ဘူးကျဲသောအတန်နဲ့ချီးမွမ်းခြင်းကချက်ချင်းမတရကြတယ်ဆိုတော့အားလုံးပြည့်ဝနေတဲ့ချိန်မှာပင်လေတဖွဲ့ဘုရားရွေးကောက်ထားတဲ့ဘုရားခွဲခန့်ထားတဲ့ချီးမွမ်းခြင်းဖွဲ့ကမတ်တရပြီးဘုရားသခင်ကိုချီးမွမ်းလာတယ်ဒါဆိုရင်ဒီနေရာမှာဘာကိုတွေ့ရတယ်လဲကိုးကွယ်ချီးမွမ်းခြင်းကိုတွေ့ရတယ်နောက်ဆုတောင်းခြင်းကိုတွေ့ရတယ်ချစ်တော်ညီကောင်တို့များတကယ်တော့စစ်တိုက်ခြင်းဆိုတာကလေးဝက်ချက်ကကျွန်တော်တို့တိုက်ရမှာမဟုတ်ပါဘူးခင်ဗျစစ်မှုကဘုရားတာဖြစ်ပါတယ်ကျွန်တော်တို့ဘာလုပ်ရမလဲသိလားချီးမွမ်းကိုးကွယ်ဆုတောင်းနေဖို့ပဲလိုအပ်တာဖြစ်ပါတယ်ဘုရားမျက်နှာရှာနေဖို့ပဲလိုအပ်တာဖြစ်ပါတယ်အခန်းငယ်20နတ်ပြန်နည်းနည်းစောစောထား၍တေကောတော်သို့ထွက်သွားကြ၏သွားကြစဉ်တွင်ယောရှဖတ်သည်ရက်၍အိုးယေရပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလော့သင်တို့၏ဘုရားသခင်ကိုယုံကြည်ကြလော့ဘုရားကိုယုံကြည်ပါတဲ့သူပြုလင်တည်ကြည်ကြလိမ့်မည်တဲ့ prophet တော်တို့ကိုယုံကြည်ကြလော့သူပြုလင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏လူများနဲ့တိုင်ပင်ပြီးမှထာဝရဘုရား၏ဂရုဏာတော်သည်အစဉ်မြဲတည်သောကြောင့်ဂုဏ်ကျေးဇူးတော်ကိုချီးမွမ်းကြလော့ဟုတက်ရှိမှချီသွားလျက်တန်ရှင်းခြင်းအသေးကိုချီးမွမ်းရသောတခြင်းတဲ့တို့သည်တခြင်းတဲ့တို့ကိုထာဝရဘုရားအဖို့ခန့်ထားတော်မူ၏တခြင်းတဲ့ဆိုတဲ့ကမှာကျွန်တော်ဒီခေတ်ကျွန်တော်ပြောမယ်ဆိုရင်ဘာကိုပြောနေတာဆိုတခြင်းတဲ့ဆိုတော့ကျွန်တော် worship team ကိုပြောနေတာဖြစ်ပါတယ် praise and worship team ကိုသူကအရှိမကြည်သွားခိုင်းတယ်အရင်ဆုံးယူဒဟာအရှိမကြည်သွားမယ်လို့နှုတ်ကပတ်တော်ရှိတဲ့အတိုင်းပဲ praise ချီးမွမ်းခြင်းဖွဲ့တယ်ကိုးကွယ်ခြင်းဖွဲ့တယ်အရှိမချီးသွားတယ်အားလုံးသွားပြီးတော့မှနော်ချီးမွမ်းကိုးကွယ်ခြင်းရဲ့တခြင်းတွေတွေကအနောက်ကိုလိုက်သွားတာဖြစ်တယ်သူတို့ကနော်အခန်းငယ်20မှာထိုသူတို့သည်တဲ့ချီးမွမ်းရာတခြင်းကိုစိုးစပြုကြသောအခါဒီနေရာမှာတကယ်နမိတ်လက္ခဏာစတင်ပြီဖျားသခင်ကိုချီးမွမ်းတဲ့တခြင်းစဆိုတဲ့အခါမှာနားထောင်နော်တခြင်းကိုစိုးယုံပဲဆိုတာမဟုတ်ပါဘူးသူတို့ကချီးမွမ်းတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ song leader မဟုတ်ပါဘူးသူတို့က worship leader တွေဖြစ်ပါတယ်တခြင်းကိုဥဆောင်တဲ့သူမဟုတ်ပါဘူးကျွန်တော်တို့ကိုးကွယ်ခြင်းအမှုကိုဥဆောင်ရတာဖြစ်ပါတယ်ဒီနေရာမှာလည်းပဲချီးမွမ်းခြင်းအမှုကိုသူတို့ဥဆောင်ရတာဖြစ်ပါတယ်ချီးမွမ်းရာတခြင်းကိုစိုးစပြုတဲ့အခါမှာဆိုတဲ့အခါမှာတခြင်းတမန်ကန်ရှာကန်ဆိုတာမဟုတ်ဘဲနဲ့ချီးမွမ်းတာသူတို့ကဘုရားကိုစဆိုလိုက်တာနဲ့ကိုဘုရားသခင်ကဘာအမှုစပြုတယ်လဲဆိုတော့ယူဒပြည်ကိုတိုက်အံ့သောငါလာသောစီရတောင်သားတို့ကိုတဲ့ဟောကြည်စမ်းစီရတောင်သားတစ်ဖက်ကလာတယ်မောဘတစ်ဖက်ကလာတယ်အာမုန်ကတစ်ဖက်ကလာတဲ့အရာကိုချောင်းမြောင်းမောဘအမျိုးသားတို့တစ်ဖက်၌ထာဝရဘုရားချောင်းမြောင်းစေတော်မူသဖြင့်အာမုန်အမျိုးသားမောဘအမျိုးသားတို့သည်အထိအခိုက်ခံရသောကြောင့်တဖန်စီရတောင်သားတို့ကိုတုတ်တင်ပယ်ရှင်းခြင်းကလံ၍တိုက်သဖြင့်အကုံအစင်တပ်ပြီးမှတယောက်ကိုတယောက်တိုက်ခတ်၍ပျက်စီးခြင်းသို့ရောက်ကြ၏ဒီအောင်ကျွန်တော်ဗီဒီယိုရိုက်ရင်အောင်မှရုပ်ရှင်ရိုက်ရင်အောင်တော်တော်လေးကြည့်ကောင်းမဲ့ရာမျိုးဖြစ်ပါတယ်ဒီဘက်ကနေစီရတောင်သားတွေလာတယ်ဒီဘက်ကနေအာမုန်လာမယ်ဒီဘက်ကမောဘလာမယ်သူတို့အလယ်မှာအားလုံးကြည့်လိုက်တော့တစ်ဖက်တစ်ချက်ကနေသူတို့ကိုလာတိုက်ဖို့လာနေကြတာဒါပေမဲ့သူတို့ကဘာမှလုပ်စရာမလိုဘူးသူတို့ကဖျောင်းချီးမွမ်းတယ်မယ်ချီးမွမ်းတယ်ကိုးကွယ်တယ်ဘုရားမျက်နှာရှာတယ်ဆုတောင်းကြတယ်အဲ့ဒီအချိန်မှာပင်လင်စပြီးတခြင်းစဆိုလိုက်တာနဲ့များဘာဖြစ်လာတယ်လဲဆိုတော့အဲ့ဒီစီရတောင်သားတွေကိုလေအာမုန်နဲ့မောဘနဲ့ပေါင်းပြီးတော့သွားတိုက်တာအဲ့တော့စီရတောင်သားတွေအကုန်လုံးကုံသွားပြီးတော့မှပျက်စီးခြင်းခံတဲ့အခါမှာဘယ်သူတွေကြံလဲဆိုတော့မောဘမျိုးသားနဲ့အာမုန်မျိုးသားတွေကြံတယ်အဲ့ကြံတဲ့အဲ့ဒီနှမျိုးစလုံးကသူတို့ညီကိုတွေတကယ်တော့အကုန်လုံးရှင်းရှင်းပြက်ဆဲကြည့်လိုက်တာပျက်စီးခြင်းခံရတယ်တယောက်ကိုတယောက်တခါလဲဆွဲ
Yambe Puchabio Babs to the Lesro, the Yauko, the Yau Taikayu, yes, sitting though Yauta E. That is a long take on Jat. I can't get a Salima. Yuda Ludoti, Dona Shito came yours and do Yau. To alone Yenjigo Jishu Doka, Lu Tolu a pound of the Yau Yamalu, Ni Poma Ledo a take on, Chichai. The Yau Yamalupene, a take on the Chicone. A day beggar Eddie Yuda Pituriga, came your simple Babs dollars, Yan to the Alon Tida Yagudru, G. Be G. Queen Yarore. Payat came. Chessy Payen, Puya Lala, some Tata Chapate. Then Lola, you know, the Binama, no? Erigen to the yes, Ibo interesting happen. Like Kaila, you know, cannot appear a thing in Anne, Nine Lepsic on Chumaba. I may ye she do Eddie Omnium, Tita Nine Boom. I'm a piano came Chessy Paylane, the Yao Yak Malupan, a Gono Paygon, Chitwabi Piakin, Shin Chessy Nine Piap Chapate. A Kangan Sanga, Yoshapane, to eat Ludoti, Yandu, do Osago, Luyujing a Laja Doka, a take on do eat Nyaswa do Osa, a poor titan do, the Zarugo, tweet of him, Tang Matuana on Chuyujai. Leia Osa alone Yado jump, don't yet but long Lu you totally at Nijai. A day bega Arian to the Gong Long Sian can be the Tuaja Golong Siani, Lu you decama, through tan down my matan now. A poor tight debt the Zam news on Gopiaginga, Eri, Nima Pin to go, a pine, be like this, a Diniama, 3 hours apart. Piashi a Jesus or Chimwan. The Nokabat or Sinjin in it, Sinjin in it, Titwara to Kua. Piataking at Generune. A two sheet at Piat can get the jump. Sit like the Kama, General, Bama Sapias Yamalu Bene. Payai at our wretched days or General Young Jijin Saitach in it too. Piam yet now with sharp, Yuma, Su Town Jin at the Lagao. Domoho, Chimon Goga Jin at Lone down it. Piatkin yet, Con Argo, and meet the help you be Roma. Maytime double Piakin, a low sheet up to Bate. Bajonle, Simuha, General Dam Hobu. Payataking ye a tabe chabare. Payataking a little dinocapato abama purisa. Bama malone, you know, either alumuli. Bama malone, Mino Lolo Lemea, no, Pia Pura. Bama malone, did I qua? Jenny, Bama malone, did I many? Payataking sit Isia, she muya along, tube, tuta, a tasrekama, tu yet tawon, Pura Chabare. Tuta won lobe. The Botabi and Nampuyan Pia Lushida Japare. The Changa Nepata Piaki and Chono Pimpia Pioma, the Chindabo Letter Yeke up Japare. Any much on chorus much on below Yetaleso, Young G Chine, Chonobeka, Wonkamputa. Sit like she Yamat Nantanya Pia type baby Yakama, Chonobeka Babelu Lesra, Wonkampube. No. Young G Chine, Wonkampu, Bao Young Gale, Pia. Low babies, Young G. Simple a Pidua village on a rota. But to type be like the lay. Ye shukret doga, let walk Kataima, PC to Avi today. Simple Mandamia, ye shukret or type be happy today. A good lala, canal lala bitla type yaga, the gero a simple Jim Hodo. A ye young bitch. The get simple jigo, ye shukret doga, 9 Piduabi. They are Almian Totu, so you love a modo. Ye should cut off the Almian to te, Almian to Pipiakin, baby Vicate. They are Almian Pita at the time, we pull up with that. Chow Yamlobu, no Sapes Yamlobu, Wunes Yamlobu, Bimbema Piatkin, Jetty Biddy. Taurapia Tina to Shini Maro, then Tepema Payakama, Macan, Mayanaimu. As I'm Tonopicani Diniama. It Machansa object Negale, Ko Api Tatun Chenagaro. Piamya Shaya on. Simuha Kurota Srago, Amandage Young GB. Ye shoot type Piket Yapoma, Young Chichinatoha, won't come Pidoma. Uka General down it. Piamya Shabi, Niama.
ဖြစ်ပါတယ်လို့ဒီနေ့အားပေးချင်တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တခုအားပေးချင်တယ်ပြောပြချင်တယ်ဒီစကားလုံးကိုပဲကျွန်တော်တို့ဒါဝိဒ်ကလည်းတခါပြန်သုံးတာဖြစ်ပါတယ်ဂေါလိယကြီးနဲ့ရင်ဆိုင်စစ်ထိုးတဲ့အခါမှာသူကဘာပြောလဲဆိုတော့ဒီအယေဖျားမလီတဲ့နော်ဒီဂိတ်ကြီးလူဒီဖိလစ်စတင်းလူကအယေဖျားမလီတဲ့ဖိလစ်စတင်းလူကငါတို့ကိုဒီလောက်ထိနော်ရန်ရှာပြီးတော့ဒီလောက်ထိချိန်ပလောက်အောင်ဒီကောင်ဘာကောင်မလို့လဲယုံကြည်ခြင်းနဲ့သက်ရှင်လာတဲ့အခါမှာလေယုံကြည်ခြင်းဆိုတဲ့အခါမှာဖျားသခင်ရဲ့လှုပ်ဆောင်ပြီးစေတဲ့အရာတော့ဘုရားဂတိတော်ပေါ်မှာယုံကြည်ပြီးတော့မှကျွန်တော်အသက်ရှင်လာတဲ့အခါမှာကျွန်တော်အမြင်နဲ့လူတွေရဲ့အမြင်နဲ့မတူတော့ဘူးဖြစ်တယ်တခြားလူတွေမြင်တာကအလားဒီလူကတော့တကယ် giant ကြီးပဲလူဘလူးကြီးပဲနော်အယံကိုစိတ်အင်အားမှာကျွမ်းကျင်တဲ့သူပဲဂေါလိယကြီးသူတို့မြင်တဲ့မြင်ကဒါပေမဲ့ဒါဝိဒ်မြင်တဲ့အမြင်အဲ့လိုမဟုတ်ဘူးအယေဖျားမလီးတဲ့အမျိုးတဘောကတော့အယေဖျားလီးခြင်းဆိုတာဘာကိုပြောချင်တာလဲဖယားနဲ့ပြညင်ဖွဲ့ထားတဲ့လူမျိုးကိုပြောတာဖြစ်တယ်ဖယားနဲ့ပြညင်ဖွဲ့ထားတဲ့ငါတို့လူမျိုးတွေကိုဒီကောင်ကဖယားနဲ့လည်းလူမျိုးလို့မဟုတ်ဘဲနဲ့ဖယားတတ်မှတ်ထားတဲ့အနွယ်လည်းမဟုတ်ဘဲနဲ့ငါတို့ကိုကျိန်းပလောက်အောင်စိန်ခေါ်ရလောက်အောင်ဒီကောင်ဘာကောင်မလုပ်လဲငါတို့ဘက်မှာဖျားရှိတယ်ဒီကောင်ကြီးတာဟုတ်ပါတယ်ဒါပေမဲ့ဒီကောင်ထက်ငါတို့ဘက်မှာရှိတဲ့ဖျားပိုကြီးတယ်ဒါကြောင့်ဒီစစ်မှုငါမကြောက်ဘူးစစ်မှုဟာကိုရော့တာဖြစ်တယ်လို့တခါပြန်ပြောတာကဒီစကားလုံးကိုပဲဘယ်သူပြောတယ်လဲဆိုရင်ဒါဝိဒ်ပြောတာလဲကျွန်တော်တွေ့ရဖြစ်တယ်တင်းရဲ့အမြင်နဲ့တင်ဖျားသခင်ကိုယုံကြည်ကိုးစားလာတဲ့အခါမှာတင်းရဲ့အမြင်ကဘယ်လိုဖြစ်သွားလဲဆိုတော့ဖျားတဲ့ဘယ်ကမှမကြည့်ဘူးဆိုတာတင်မြင်တတ်လာမှာဖြစ်ပါတယ်။ Now ယောရှုနဲ့ကာလက်လို့ပေါ့တချို့စနေရောက်ထဲမှာသူတို့ကတော့ကြည့်လိုက်တဲ့အခါမှာအလ္လာဟ်ဒီလူတွေက10ယောက်ကတော့အရင်ကြီးလို့နဲ့ငါတို့ရှင်းပြနိုင်မှာမဟုတ်ဘူးငါတို့ခွန်အားသေးသေးလေးနဲ့ဒီလူတွေငါတို့ဘယ်လိုမှနိုင်မှာမဟုတ်ဘူးလို့ညင်တယ်ဒါပေမဲ့ယောရှုနဲ့ကာလက်ဆိုတဲ့နှစ်ယောက်ဖျားသခင်ရဲ့အမြင်ကိုကောင်းကောင်းလေးသိတဲ့နှစ်ယောက်သို့မဟုတ်ဖျားဟာဘယ်လောက်ထိအင်အားကြီးခွန်အားကြီးတဲ့ဖျားလဲဆိုတော့သိတဲ့နှစ်ယောက်ကတော့ဘယ်လိုမြင်တယ်လဲဆိုဟာအေးစေးပဲဖျားသခင်အတွက်ဒီလူတွေကပြစ်မလွဲတွေဒါဆိုရင်ကျွန်တော်အသက်တာထဲမှာလည်းထိုနည်းသူဆိုတာပဲဒါဝိဒ်ကဲ့သို့ယောရှုနဲ့ကာလက်ကဲ့သို့သို့မဟုတ်ဒီနေရာမှာရှိတဲ့ယောရှဖတ်နဲ့ပြည်သူပြည်သားအပေါင်းတွေလိုပဲဖျားသခင်ကဝိညာဉ်မျက်စိတွေကျွန်တော်ကိုဖွင့်ပေးပြီးယန်သူဟာဘလောက်ထိအလုံးချင်းကြီးပဲရှိနေပါလိမ့်စေယန်သူဟာအင်အားပေါက်ပဲတောင့်နေပါလိမ့်စေအဲ့ဒီယန်သူတဲ့ကြီးသောတကိုးကြီးမြတ်တဲ့ဖျားသခင်ကကျွန်တော်နဲ့ရှိနေတယ်အဲ့ဒီယန်သူလောက်ကတော့သူ့အတွက်အေးစေးပဲချိန်မုံပွင့်အတွက်အေးစေးနဲ့ချိန်မုံပွင့်အတွက်သူဟာအင်အားဟာလုံလောက်ပြည့်စုံတယ်ဆိုတော့ကျွန်တော်နားလည်ပြီးယန်သူကိုကြောက်ခြင်းနဲ့စိတ်ပြက်ခြင်းနဲ့ဝန်းနေခြင်းနဲ့ကျွန်တော်တို့ကယန်သူရဲ့အနိုင်ကိုမခံပဲအရှုံးမပေးပဲယန်သူကိုကျွန်တော်ဒီနေရာမှာရှိတဲ့နေရာတီးတီးကနေတိုက်ကြရအောင်ဘယ်လိုတိုက်မလဲကိုယ့်ရဲ့ခွန်အားနဲ့တခါလေဗလာတွေပါနေဇာတွေပါနေတိုက်ဖို့မစင်စားပါနဲ့ဘုရားမျက်နှာရှာပြီးဘုရားကိုးကွယ်ရနှလုံးသားနဲ့ဘုရားချီးမွမ်းခြင်းနှလုံးသားနဲ့နေရအောင်လို့ဒီနေ့အားလုံးကိုအားပေးရင်းနဲ့နေကုံချုပ်လို့တာဖြစ်ပါတယ်အရောက်စီတိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေကျွန်တော်ခဏလောက်ဆုတောင်းပေးခြင်းပါတယ်ဘုရားသခင်ဒီနှုတ်ကပတ်တော်အားဖြင့်တူးချင်းစတိုင်းတူးချင်းဆိုင်ပေါ်မှာအံ့ဩဖွယ်ရာတိုးထီး၍စကားပြောတော်မူပါယခုချိန်မှာသူတို့ဖြစ်ပျက်နေတဲ့အမှုရာကျွန်တော်တို့မသိရပါတိုးတော်လည်းပဲသူတို့ရှိတဲ့နေရာအသီးသီးရနေကိုရောဘုရားသခင်ရဲ့ခွန်အားကိုအမိတဟဲပြုပြီးကိုရောတိုက်မဲ့အမှုရာကိုယုံကြည်ခြင်းနဲ့ဝန်ခံလျက်ကိုရောအောင်မြင်ပြီးသားဖြစ်ကြောင်းကိုယုံကြည်ခြင်းနဲ့ကြွေးကြော်ဝန်ခံပြီးအောင်မြင်သောအသက်တာနဲ့နေဖို့ရန်အတွက်ဝိညာဉ်တော်သူတို့ရဲ့မျက်စိတွေကိုဖွင့်ပေးတော်မူပါကိုရောဘုရားသခင်ယခုချိန်မှာစိတ်ဓာတ်ကြဖို့ရန်အတွက်လုံးဝတကပေါက်မဖွင့်တော့ပဲကိုရောရဲ့ခွန်အားတဲ့နေ့ရက်စဉ်တိုင်းမှာလန်းဆန်းခြင်းအသက်တာနဲ့ဝိညာဉ်ရေးရမှာရင်တိရင်တိုင်းမဟုတ်တော့ပဲကိုတော်ပေးတဲ့ခွန်အားတဲ့လန်းဆန်းခြင်းနဲ့ခွန်အားတဲ့သွားလာဖို့ရန်အတွက်မဆပေးတော်မူပါဒီလိုကပတ်တော်အဖြစ်တူးချင်းစီတိုင်းအတွက်ကောင်းချီးမင်္ဂလာဖြစ်စေပါမိကြောင်းဂျေဇုတော်အပေါင်းရဲ့အတွက်ချီးမွမ်းရင်ယေရှုနာမ၌ကောင်းချီးပေးဆုတောင်းကြပါရဖခင်ရှင်အာမင်ရောက်တိုင်းပေါ်ဖခင်ကောင်းချီးပေးပါစေအာမင်